္ဂလာရှိသောနေ့ရက်ကလေးဖြစ်ပါစေလို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းရင်းနဲ့ရှေးဦးစွာ The Life မှာနားဆင်နေကြသောပရိသတ်များကိုနှုတ်ခွန်းဆက်သလိုက်ရပါတယ်။ဒီကနေ့ကျွန်မတို့ဆင်ခြင်ခွန်အားယူမှုရဲ့အတွက်ပြင်ဆင်လာသောနှုတ်ကပတ်တော်ကတော့ကဘာဦးကျမ်းအခန်းကြီး6ထဲမှာပါတဲ့နော်အေးမိသားစုရဲ့အသက်ရှင်မှုပုံစံအားဖြင့်ဒီနေ့ခွန်အားယူဖို့ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်။ကဘာဦးကျမ်းအခန်းကြီး6မှာအငယ်1နှစ်3မှာဆိုလို့ရှိရင်မြေကြီးပေါ်မှာရှိတဲ့လူသမီးတို့လှချောင်းကိုဖရာသခင်ရဲ့သားတို့ကမြင်တဲ့အတွက်စိတ်ရှိတဲ့အတိုင်းစုံမှတ်တယ်လို့ပြောပါတယ်စုံဖတ်တယ်လို့ပြောပါတယ်ဒါကတော့ကဘာပေါ်မှာလူလို့ပြောလို့ရှိရင်လူနှမျိုးပဲရှိပါတယ်ယောက်ျားနဲ့မိန်းမအဲ့တော့ဖရာသခင်ကလူယောက်ျားနဲ့လူမိန်းမပေါင်းဖတ်တဲ့အရာကအင်မတန်မှကောင်းတယ်ပြီးပြည့်စုံတယ်လို့ပြောပေမဲ့ဒီမှာတွေ့ရတဲ့လူယောက်ျားလူမိန်းမနှစ်ဦးစလုံးဟာဆိုလို့ရှိရင်မိမိတို့ရဲ့ပြည့်စုံခြင်းထက်တာလွန်နဲ့လောဘရှိတဲ့အတွက်ကြောင့်မို့တဦးတည်းကိုစုံဖတ်တာမဟုတ်ဘဲနဲ့စိတ်ရှိတဲ့အတိုင်းစုံဖတ်တယ်လို့ပြောပါတယ်မိမိရဲ့လိုချင်တဲ့အကြောင်းအရာထက်တာလွန်ပြီးတော့လိုချင်တဲ့အခါမှာအဲ့ဒီအနောက်ကအကျိုးဆက်တွေအများကြီးခံစားရပါတယ်။ဒါကြောင့်မလို့ဒီပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့အကျင့်စရိုက်ကဖျားသခင်ရှေ့မှာပုတ်ဆက်နေတယ်လို့ကျွန်မကျမ်းစာထဲမှာဖော်ပြထားပါတယ်။ဒါကြောင့်မလို့ဖျားသခင်ကအဲ့ဒီပတ်ဝန်းကျင်မှာရှိတဲ့လူတွေကိုရှင်းလင်းရင်လှုပ်ဖို့လို့ပြောတဲ့အခါမှာနော်အေးမိသားစုကပဲဖျားသခင်ရှေ့မှာဖြောင့်မတ်တယ်လို့ပြောပါတယ်။နော်အေးမိသားစုကဖြောင့်မတ်တယ်အထူးသဖြင့်နော်အေးကဖြောင့်မတ်တယ်လို့ပြောတဲ့အခါမှာနော်အေးစီကိုနှုတ်ကပတ်တော်ကလာပါတယ်။နှုတ်ကပတ်တော်လာတဲ့အကြောင်းအရာကတော့ကျမတို့သိပြီးသားအဖြစ်တဲ့ခါလဲတင်မောကိုစောက်ဖို့ရန်အတွက်ဖြစ်ပါတယ်။တင်မောစောက်တဲ့အခါမှာလည်းဖျားသခင်ကသူစောက်လို့စေခြင်းနဲ့အတိုင်းအတိအကျအလျားအတောင်အနံ့အတိအကျပြောပါတယ်ဒီအချိန်မှာစဉ်းစားမိတဲ့အကြောင်းအရာစင်ကျင်ခွန်အားယူမိတဲ့အကြောင်းအရာကတော့တင်မောကိုစောက်ရမယ်လို့ပြောတဲ့အခါမှာတင်မောအလျားအတောင်300အနံ့အတောင်50အမြင့်အတောင်30လို့ပြောတဲ့အခါမှာယောက်ျားတယောက်တည်းနဲ့ဆိုလို့ရှိရင်ဒီတင်မောကိုစောက်နိုင်ပါမလားလို့စဉ်းစားမိပါတယ်ဒါကြောင့်မလို့နော်အေးမှာသား3ယောက်ရှိတယ်လို့ပြောပါတယ်ကျမတို့သိပါတယ်ဒီနေ့ခေတ်မှာကိုယ့်ရဲ့မိသားစုထဲမှာမိသားစုကိုထိမ့်သိမ်းရတဲ့အခါမှာကိုယ့်ရဲ့သားသမီးတွေကစကားကိုယ့်ရဲ့ပြောတဲ့မိမတွေရဲ့ပြောစကားကိုနားထောင်ဖို့ရန်အတွက်အင်မတန်မှခက်ခဲသောကာလဆင်ခြင်တက်တက်သောကာလဖြစ်ပါတယ်အဲ့ဒီကာလမှာနော်အေးရင်ဆိုင်ရတဲ့အကြောင်းအရာကလွယ်ပါမလားလို့စဉ်းစားမိတယ်ဘာဖြစ်လို့လဲဆိုတဲ့အခါမှာပဝင်းကျင်ရဲ့လောင်ပြောင်ခြင်းကိုလည်းခံရတယ်ပဝင်းကျင်ရဲ့အထင်အမြင်လွဲမှားမှုကိုလည်းခံရတယ်ပဝင်းကျင်ကနေတက်တက်ထဲသူတို့သမိသားစုတည်းရှိတဲ့အခြေအနေကိုလည်းခံရပါတယ်အဲ့ဒီချိန်မှာနော်အေးရဲ့သားတွေကတော့နားမလည်ဘဲနဲ့ဖခင်ရဲ့ဒီစောက်လုံနေတဲ့ကိစ္စကိုနားမလည်ဘဲနဲ့ဝင်ပြီးတော့မကူခဲ့ဘူးဆိုလို့ရှိရင်နော်အေးအင်မတန်မှပင်ပန်းလိမ့်မယ်လို့အဲ့ဒီလိုပဲမြင်မိပါတယ်။သို့တော်လည်းနော်အေးလုံနေတဲ့အကြောင်းအရာကိုသူ့ရဲ့သား၃ယောက်ကနေပြီးတော့နားလည်ပြီးတဲ့အခါမှာဝင်ကူတဲ့အခါမှာတော့နော်အေးအတွက်ဒီစောက်လုံရေးကိစ္စတွေကအဆင်ပြေလိမ့်မယ်လို့အဲ့ဒီလိုမျိုးပဲထင်မြင်ခံယူမိပါတယ်။အဲ့ဒီလိုမျိုးသားသုံးယောက်လို့ပြောတဲ့အခါမှာအမျိုးသမီးတွေရဲ့ဂန္ဓာကိုလည်းမေ့ထားလို့မရပါဘူး။ဘာဖြစ်လို့လဲဆိုတဲ့အခါမှာတစ်ခါတလေမိမိရဲ့အိမ်တော်မိသားစုထဲမှာအိမ်တော်ဦးစီးဖခင်တွေဖြစ်တဲ့ယောက်ျားတွေကအလုတ်လုံနေတဲ့အခါမှာအနောက်ကနေပြီးတော့ခါလဲပြဿနာတွေအများဆုံးရင်ဆိုင်ပြီးတော့ဖြေရှင်းရတဲ့အရာတွေအများဆုံးကြာရှုံးရတဲ့အရာတွေအမျိုးသမီးတွေဖြစ်ပါတယ်။ပဝင်းကျင်ကနေပြီးတော့ပြောလာတဲ့အရာကိုခံနိုင်ဖို့ရန်အတွက်ဒီအမျိုးသမီးတွေလည်းကြံ့ကြံ့ခံပြီးတဲ့အခါမှာသူတို့အမျိုးသားတွေလုံနေတဲ့ဖရာသခင်ရဲ့အမှုတော်မြတ်ဖရာသခင်စေခိုင်းတဲ့အရာကိုတခြားပဝင်းကျင်ကသူတွေကနားမလည်တော့ညာလေသူတို့ဒီနားလည်ပြီးတဲ့အခါမှာခင်မွန်းတယ်တွေကိုအကောင်းဆုံးအထောက်အပံ့ပြုခဲ့တဲ့အတွက်ကြောင့်မလို့ဖရာသခင်ပြောထားတဲ့အတိုင်းတင်မောကြီးကိုတိဆောက်နိုင်တယ်လို့အဲ့ဒီလိုမျိုးပဲစင်ကျင်ခွန်အားယူမိပါတယ်ဆိုတဲ့အခါမှာတင်မောကိုတိဆောက်တဲ့အခါမှာတင်မောကအင်မတန်မှကြီးတဲ့အတွက်ကြောင့်မလို့အချိန်ကာလကကျင်းသေးတယ်တပတ်ထဲနဲ့ပြီးမှာမဟုတ်ဘူးတလလည်းဖြစ်ရင်ဖြစ်မယ်နှစ်လလည်းဖြစ်ရင်ဖြစ်မယ်တစ်နှစ်လည်းကြာရင်ကြာမယ်ဘာဖြစ်လို့လဲဆိုတော့တမန်ကျမ်းစာထဲမှာမပြောထားပါဘူးဆိုတဲ့အခါမှာဒီတလကြာတဲ့အချိန်တစ်နှစ်ကြာတဲ့အချိန်ဒါမှမဟုတ်လို့ရှိရင်၃လကြာတဲ့အချိန်မှာ
ဒီအချိန်မှာတင်မောစောင့်နေရင်းနဲ့တစ်ဖက်မှာလည်းနောအီးကတော့ဖရာသခင်လုံမဲ့အရာဖရာသခင်စေးကြောမဲ့အရာတန့်ရှင်းနဲ့တန့်ရှင်းဖို့ရန်အတွက်စေးကြောလိုက်မဲ့အရာကိုသိတဲ့အတွက်ကြောင့်မို့နောအီးကတော့ပြောမှာပဲနောင်တရဖို့အတွက်ဖရာသခင်ဘက်ကိုပြန်လှည့်ဖို့အတွက်သူတို့ကိုမလောင်ပြောင်ဘဲနဲ့ဖရာသခင်ပြောတဲ့စကားကိုသူတို့လည်းကြားဖို့ရန်အတွက်တိုက်တွန်းနှိုးဆော်လိမ့်မယ်လို့ကျွန်မကတော့အဲ့ဒီလိုမျိုးပဲခံယူမိပါတယ်ဒါပေမဲ့ဘေးနားမှာရှိတဲ့သူတွေကတော့ဒီလိုမျိုးနောင်တရဖို့အတွက်လည်းမစင်စားခဲ့ဘူးအချိန်မပေးခဲ့ဘဲနဲ့နှောင်ပြောင်ချင်းတဲမှာပဲသူတို့တွေပျော်မွေ့နေတယ်လို့အဲ့ဒီလိုမျိုးပဲယူဆရပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါမှာရေလွှမ်းမိုးတဲ့အခါမှာနော်အေမိသားစုပဲလွတ်မြောက်ခြင်းအခွင့်ကိုရလို့ဖြစ်ပါတယ်။ဆိုတဲ့အခါမှာနော်အေကိုဘုရားသခင်ကတင်မောပဲစောက်ခိုင်းတာမဟုတ်ပါဘူး။နော်အေကိုပြောပါတယ်တရိတ်ဆန်သားရင်မျိုးသားရဲမျိုးတဲ့အထီးအမအစုံကိုတဲ့။ခါလဲတင်မောတဲ့ကိုတင်မောထဲမှာထည့်ပြီးတော့ခေါ်ဆောင်သွားရမယ်လို့ပြောပါတယ်။အဲ့ဒီချိန်မှာစဉ်းစားမိမှာပဲ။သားရဲဆိုတာအဲ့သားရဲဆိုတဲ့တရိတ်ဆန်ကလူကိုဒုက္ခမပေးရင်တောင်မှပတ်ဝန်းကျင်မှာရှိတဲ့သူ့ထက်အားနည်းတဲ့တရိတ်ဆန်နေဆိုရင် तू ကဒုက္ခပေးတတ်တာပဲ။ဒါဆိုတဲ့အခါမှာတင်မောထဲကိုခေါ်သွင်းရမယ်လို့ပြောတဲ့အခါမှာဒီသားရင်ဆိုရင်ကိစ္စမရှိဘူး။သားရဲဆိုရင်ဘယ်လိုမျိုးတာဝန်ယူပြီးတော့ခေါ်ဆောင်ရမှာလေနောက်တစ်ခုကတော့ဘုရားသခင်ကခိုင်းပါတယ်အထီးအမအစုံတရိတ်ဆန်တွေကဘေးနားမှာအများကြီးပဲဘယ်အထီးကိုရွေးရမှာလဲဘယ်အမကိုရွေးရမှာလဲဟုတ်လားဟိုဝဝကိတ်ကိတ်ကလေးကိုရွေးရမှာလားဒါမှမဟုတ်လို့ရှင်အတောင်လက်စုံလားဘာမှအပြစ်အနာစာမရှိတဲ့အကောင်လားဒါမှမဟုတ်ခက်ညိုညိုလေးလားခက်ဖြူဖြူလေးလားစသည်ဖြင့်နောအေးအတွက်စိတ်ရှုပ်စရာတွေများမှာပါတို့တော်လေဒီနေ့တမန်ကျမ်းစာထဲမှာဖော်ပြထားတဲ့အချက်အရာတော့ကဘာဦးချန်အခန်းကြီး6အငယ်20မှာညလဲအမျိုးအလိုက်သားလဲအမျိုးအလိုက်တွားသက်သောတတဝါအပေါင်းတို့သည်လည်းအမျိုးအလိုက်အထီးအမှအစုံတို့သည်အသက်ချမ်းသာစေခြင်းကတင့်ထန်တို့လာကြလိမ့်မည်။ဘုရားသခင်ကမှားထားပြီးဝိုင်းနော်အေးမင်းစိတ်ပူစရာမလိုဘူး။ဒီတရိษံအထီးအမှရွေးမဲ့အလုပ်ကိုမင်းအလုပ်မဟုတ်ဘူး။ငါကစီမံခန့်ခွဲထားပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီသင်္ဘောတဲကိုဝင်ရမယ်တရိษံအထီးအမှကမင်းစီကိုလာလိမ့်မယ်။တခါလေကြားလို့ရှိရင်ကျမတို့ကဘုရားသခင်ခိုင်းတဲ့အလုပ်ကိုမိသားစုထဲမှာတော့၎င်းအလုပ်ထဲမှာတော့၎င်းအသင်းတော်ထဲမှာလုပ်တဲ့အခါမှာတော့ကျမတို့မှာပူပန်မှုတွေရှိရယ်စိုးရိမ်မှုတွေရှိရယ်ဒါပေမဲ့ဘုရားသခင်ပြင်ဆင်ထားပြီးပြီဆိုလို့ရှိရင်ဘုရားသခင်စီမံထားပြီးပြီဆိုတော့ကျမတို့ဘာမှစိုးရိမ်နေစရာအကြောင်းအရာမရှိဘူးဒီအမှုအရာတွေကသူ့ဘာသာသူခါလေအချိန်တန်တဲ့အခါမှာပြီးပြည့်စုံလာတယ်ဆိုတဲ့အကြောင်းအရာကိုဒီနေ့တရိတ်ဆန်တွေကသူ့သဘောအတိုင်းအထီးအမှအစုံလိုက်နော်အေးစီကိုလာတယ်ဆိုတဲ့အကြောင်းအရာနဲ့နှုတ်ကပတ်တော်ကတတ်သိပြုထားပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကတော့မိမိရဲ့အတ္တတာမှာစင်ကျင်ရင်းနဲ့မိမိရဲ့အတ္တတာကိုပြုပြင်ဖို့ဖြစ်ပါတယ်။အဲ့ဒီအကြောင်းအရာလေးကတော့ဗာလဲဆိုတဲ့အခါမှာကဘာဦးကျန်းအခန်းကြီး9အငယ်16ထဲမှာထို့သောနောအေးကိုဖရာသခင်မှားထားတော်မူသည့်အတိုင်းဝင်သောတရိတ်ဆန်တို့သည်ခတ်သိမ်းသောတရိတ်ဆန်တို့ထဲကအထီးအမှအစုံဝင်ကြ၏ထာဝရဖရာသည်လည်းနောအေးကိုအထဲမှပိတ်ထားတော်မူ၏နောအေးကိုအထဲမှပိတ်ထားတော်မူ၏ဘာဖြစ်လို့ပိတ်ထားရလဲဒီအကြောင်းအရာကိုကျွန်မစဉ်းစားရင်းနဲ့စင်ကျင်မိတယ်ဘာဖြစ်လို့လဲဆိုတဲ့အခါမှာတကားဆိုတာကအထဲကပိတ်ထားလို့ရှိရင်ဖွင့်ပေးလို့ရတယ်ဆိုတဲ့အခါမှာရေလွှမ်းမိုးပြီလို့ပြောတဲ့အခါမှာပတ်ဝန်းကျင်မှာစူညံပွက်လောရိုက်နေလိမ့်မယ်လို့အဲ့ဒီမြင်ကွင်းကိုမြင်မိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့နာဂစ်ကိုဖြတ်ခဲ့ရတယ်။နာဂစ်ထက်ဆိုးတဲ့ဟုတ်လားယောဂါထက်ဆိုးတဲ့အခြေအနေတို့ကျမတို့ဖြတ်သန်းရတဲ့အချိန်မှာပတ်ဝန်းကျင်ပွက်လောရိုက်နေပြီဆိုတဲ့လူတွေရဲ့အသေးနှလုံးကနုပါတယ်။လူတွေသည်ကိုချင်းစာနာစိတ်ရှိပါတယ်။အဲ့ဒီလိုမျိုးပွက်လောရိုက်နေပြီဆိုရင်တလသားကလေးလေးပဲဖြစ်ဖြစ်၃လသားကလေးလေးပဲဖြစ်ဖြစ်အသက်80ကျော်အဖွားကြီးပဲဖြစ်ဖြစ်အသက်60ကျော်အဖိုးကြီးပဲဖြစ်ဖြစ်မျက်စိမမြင်တဲ့သူပဲဖြစ်ဖြစ်ဒုက္ခရောက်နေတဲ့သူပဲဖြစ်ဖြစ်အဲ့ဒီလိုမျိုးကဲကြပါအောင်လို့ပြောတဲ့အချိန်မှာနော်အေးသည်ဒီလူတွေကိုတင်မောတဲ့ကိုခါလဲခေါ်ပြီးတော့တွင်းချင်ပါပဲဒီလူတွေအသက်ပေးလွတ်ဖို့ရန်အတွက်နော်အေးစိတ်နှလုံးကနူးညံ့ပါပဲဒါမှမဟုတ်ရင်လဲနော်အေးမဟုတ်ရင်တော့မှနော်အေးရဲ့မိသားစုဒါတခြားသောနော်အေးရဲ့သားတွေဒါမှမဟုတ်နော်အေးရဲ့ချွေးမတွေကအဲ့ဒီလိုမျိုးစိတ်ထားနူးညံ့ပြီးတော့ဒီတကားကိုဖွင့်ပေးချင်ပါဘူး။ဒီအကြောင်းကိုဒီအကြောင်းအရာကိုဖရာသခင်ကသိတဲ့အခါမှာဖရာသခင်ကနော်အေးမိသားစုကိုခါလဲပြင်ကနေပြီးတော့ပိတ်ထားတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်။ဒါကြောင့်မလို့ကျွန်မတို့ကလည်းဖရာသခင်ကစကားပြောနေပြီးနောင်တရဖို့ရန်အတွက်ဖရာသခင်ဘက်ကိုပြန်လှည့်ဖို့ရန်အတွက်စကားပြောနေပြီးဆိုရင်ကျွန်မတို့ကအချိန်ရှိတဲ့အခါမှာပြန်လှည့်ဖို့အရေးကြီးပါတယ်။နှုတ်မို့ဆိုရင်ကျွန်မတို့ကဒီကဲတင်းကျင်းတဲ့မှာမပါပဲနဲ့အပြင်မှာပဲဘုရားသခင်ပိတ်ထားတဲ့အခြေအနေထဲမှာပဲကျွန်မတို့ကအသက်ရှင်ရမယ်ဆိုတဲ့အကြောင်းအရာလေးကို
စင်ကျင်ရေးနဲ့မိမိရဲ့အတ္တကိုလည်းပြန်လည်ပြီးတော့ဘုရားသခင်ဘက်မှာတက်မှတ်ဖို့ရန်အတွက်ခွန်အားပေးရင်းနဲ့ဤကုန်းချုပ်ပါတယ်အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ